大了，就养给你自己喂蛋了。
အဲ့ဒါလို့မန္တေအဲဒေဝဗုဒ္ဓမံကိလေသာတွေကကိလေသာမံအဲ့ဒါလို့မန်ငါးပါးကဒီဆိုင်ရာကိုနှိမ့်ဆက်ပြီးတော့နေတာဒါကြောင့်မို့လို့မန်ငါးပါးတောင်ရှိတယ်ဗုဒ္ဓမြတ်စွာကအဲ့ဒီမန်ငါးပါးကိုအောင်တော်မူပြီးပြီဒါကြောင့်မို့လို့ပိသမာရေငါဘသောမန္တုကိုအသီနိအောင်းတော်မူခဲ့ပြီဣတိထိုးသို့မငါမငါဘလုံးကိုပင်အောင်းတော်မူပြီးသည့်အတွက်ကြောင့်စီနောစီနာမိတော်မူပါသတည်းနဲ့တောင်းပြီးဒေဝဗုဒ္ဓမန်ဆိုတဲ့မနတ္တကိုပဲလို့နီးနဲ့အောင်းပါသလဲလို့ဆိုတော့ဘုံတော်ထိန်လျံကျွန့်ထိတ်ပန်းကဘုန်းကြီးကတော့ဖရာကိုအဲဥဋ္ဌိကထဥဋ္ဌိကတရဖူးလို့လဲထတယ်ဥဋ္ဌိကဥဆောက်ပန်လို့လဲထတယ်ဘုန်းတော်ထိန်လျံကျွန့်ထိတ်ပန်ကအစွမ်းနှိမ်နင်းနယ်ပယ်တွင်ကလုကင်းထွေညာမနတ္တိတဲ့ဒီမနတ္တကဗုဒ္ဓမြတ်စွာဘုရားဖြစ်ခံဤလာပြီးတော့နှောက်ရက်လိုက်တာအလုံးကြဘူးတဲ့အတိုင်းပေါ့အဲ့ဒီဘုရားနောက်ကျပေးမယ်လို့ဗုဒ္ဓမြတ်စွာကမေတ္တာတော်နဲ့ပါရမီတော်တွေကိုသက်သေပြပြီးတော့မေတ္တာတော်နဲ့သူရဲ့အနှောက်အယှက်ကိုခုခံလိုက်တာအဲ့ဒီမနတဘာမှမနှောက်အယှက်ပဲနဲ့ပြန်ပြေးရတယ်ဘုန်းတော်ထိန်လျံကျွန့်ထိတ်ပန်းကအစွမ်းနှိမ်နင်းဒီမနတ်ရဲ့အစွမ်းကိုနှိမ်လိုက်တာပဲဒုတ်တိဓာတ်တွေဒီလိုမပါပါဘူးမြန်ထားတွေပါတွေဘာမှမပါပါဘူးပြုံးပြီးတော့မေတ္တာတော်နဲ့နှိမ့်လိုက်တာအဲ့ဒီမနတရဲ့ဒီယံကိုဒီအပိုင်းကအောင်သွားတာပဲမနကအလုံးတတဝါတွေကိုဒီသန္တရာနယ်ကအထုအပြင်ကာမနယ်ကထွက်သွားတာမကြိုက်ဘူးဗုဒ္ဓမြတ်စွာကကာမနယ်ကထွက်ပြီးပြီကာမဂုဏ်နဲ့ဖျားယောင်လို့ဗုဒ္ဓမြတ်စွာဘယ်နည်းနဲ့မှမရတော့ဘူးမနတကဒီမြတ်စွာဘုရားကိုရှုံပြီးတော့သူ့ရဲ့နတ်ပြည်ဝတ္တဝတိနတ်ပြည်မှာမိုင်းလို့နေတော့သမီးတော်၃ယောက်ကခမီးတော်ဘာဖြစ်လို့မိုင်းနေတယ်သိတ္တထငတ်နယ်ကလွတ်သွားလို့ငတ်စိတ်ထဲမချမ်းသာနေအမေဘာလွတ်ရမလဲသမီးတော်တို့သွားပြီးတော့ဖျားယောင်ကြည့်မယ်မသွားလေနဲ့မသွားလေနဲ့မဖြစ်ဘူးမရဘူးအိုးသမီးတော်တို့ရုပ်အဆင်းသမီးတော်ကအထင်သေးလို့သမီးတော်တို့ဖျားရောက်ဘာခံနိုင်မလဲကိုဆိုပါတော့အဲ့ဒါနဲ့လာထားရောက်ညတယ်မရပါဘူးဒါကြောင့်ဗုဒ္ဓမြတ်စွာကမာနရဲ့အစွမ်းကိုလည်းနှိမ်ပြီးပြီမာနရဲ့နေကလည်းထွက်ပြီးပြီအဲ့ဒါကြောင့်မာနကိုနီးအမျိုးမျိုးနဲ့အောင်မြင်ပြီးသားဖြစ်ပါတယ်လို့ဘုန်းတော်ထိန်လျံကျွန့်ထိတ်ပန်းကအစွမ်းနှိမ်နင်းနယ်ပယ်တွင်ကလောကင်းထွေညာမနတ္တတိကောင်းပြီကိလေသာမံကိလေသာကလည်းနှိမ့်ဆက်နေတာမိမိတို့လောဘဖြစ်နေတဲ့ဆိုတာကိုကနှိမ့်ဆက်နေတာဒီကိလေသာကလောဘဖြစ်တော့စီဝါရည်တွေရှားရတယ်ကာမဂုဏ်တွေရှားရတယ်ကာမဂုဏ်တွေလိုက်စားရတယ်နှိမ့်ဆက်နေတာနှိမ့်ဆက်နေတာပြီးတော့အဲ့ဒီလောဘကြောင့်အပယ်လေးပါးကြာရတယ်ဒေါသကိလေသာတွေကလည်းနှိမ့်ဆက်နေတာဒီဒေါသကြောင့်အပယ်လေးပါးကြာရတယ်ဒီတော့ဒါကြောင့်ယခုဘုရားမှာအတအဖြတ်လေးခံရရတယ်နှိမ့်ဆက်နေတာအဲ့ဒီကိလေသာကလည်းမာရပဲတောတော့ကိုစိတ်မကျင်နှက်เสียကောင်းတာကိုယ်တဏ္ဍာန်လည်းဖြစ်သေးကိုယ်လည်းနှိမ့်ဆက်သေးဒီတဏ္ဍာန်လောဘကိုယ်တဏ္ဍာန်လည်းဖြစ်သေးကိုယ်လည်းနှိမ့်ဆက်သေးဒီတော့ဒါကိုယ်တဏ္ဍာန်လည်းသူကဖြစ်သေးကိုယ်လည်းနှိမ့်ဆက်သေးဒီကိလေသာတွေဘယ်လောက်စိတ်ပြည့်เสียကောင်းလို့ဘယ်လောက်ယုံမုန်းเสียကောင်းတယ်လဲအဲ့ဒီကိလေသာတွေကိုဗုဒ္ဓမြတ်စွာကအကုန်လုံးရတမဉ္ဇဉ်ရကြတဲ့ကအကုန်လုံးကုန်သွားတာပဲဒါကြောင့်မို့လို့ဘုန်းတော်ထိန်လျံကျွန့်ထိတ်ပန်းကအစွမ်းနှိမ်နင်းနယ်ပယ်တွင်ကလုကင်းထွေညာမနတ္တိထပ်ပွားအသည့်မဖြစ်နိုင်စေတဲ့ကိလေသာတွေနောက်တာမဖြစ်တော့ဘူးနောက်တာမဖြစ်လို့ရှင် तू ကဒီတတ်နိုင်သေးရဲ့လားဗုဒ္ဓမြတ်စွာဘုရားမတတ်နိုင်ဘူးနှိမ့်ဆက်နိုင်သေးရဲ့လားမနှိမ့်ဆက်နိုင်ဘူးဒီကိလေသာတွေကဒါကြောင့်နောက်တာမဖြစ်တော့ဘူးနောက်တာမဖြစ်တာအကိလေသာမှအောင်တော်မူတာပဲတခါအဘိသင်္ခါရဆိုတဲ့ကံတွေကသိညာအထင်ကြီးကြီးမနေကြနဲ့ဒီကံတွေကလည်းမိမိတို့နှိမ့်ဆက်နေတာဘာဖြစ်လို့လဲကုသိုလ်ကံတွေပြီး
Now you can add your baby. You can add your baby. How can I be my baby? But good gun if you need any. No, but you can add you. I don't know. Go to young and la mobula. Oh, Delhi. Good gun if you are going to young and be my poor. Lula la baba, Chanyan Dada, not la la baba, Chanyan Dada. Go to you. Go to you, baby. Go to you, baby. Lucy. Me, oh, yeah, I'm not. Ha, era, careful. လူချမ်းသာဖြစ်တဲ့ဥစ္စာလူချမ်းသာမဲ့အိုးရမှာပဲအိုးရုံနေမကဘူးလူချမ်းသာကြီးတကြီးဘဝနေပြီးတော့နားနေဥပါတိလားနာရာရှင်ကြီးဖြစ်ခြင်းဖြစ်နေဥမှာအာမကောင်းလိုက်တော့မကောင်းတာကောင်းတာတော့မသိဘူးလေဒါနားမှာပဲဟုတ်မဲပြီးတော့အကွက်ကွက်ပြပြနဲ့သေးရဥမှာဟိုးဒုက္ခပါပဲလားဒါပေမဲ့အကောင်းနာရီအကျိုးပေးမစို့ကောင်းနာအကျိုးပေးတာကလူချမ်းသာနာချမ်းသာလို့ပြောတာပြောရတာကိုဒီဥနာတွေရဲ့ဒုက္ခပေးကတ
ကံကတော့နှိစ္စထားပဲနော်နှိစ္စတယ်အကုသိုလ်ကံအကုသိုလ်ကံကတော့မပြောနဲ့တော့ပြီးကြရပါမယ်ငရဲ့ချမှာနော်ဒုက္ခပဲမေတ္တရိစ္ဆာန်ဖြစ်မှာနော်ဒုက္ခပဲမေပိဋ္ဌာဖြစ်မှာနော်ဒုက္ခပဲအကုသိုလ်ကံဒါဒီအဘိဓမ္မာဆိုတာနောက်တာဒီကံမျိုးဖြစ်သေးသလားမဖြစ်တော့ဘူး ဘုဒ္ဓမြတ်စွာရဲ့အဖြစ်နဲ့တရားတော်တွေဟောတယ်တတ္တဝါတွေချွတ်တယ်ကောင်းတယ်လို့တဲလို့တဲဒါကံမဟုတ်တော့ဘူးကိရိယာတဲ့ပြုကမတ္တပါပဲနောက်တာအကျိုးပေးမယ်ကံမဖြစ်တော့ပါဘူးအဲ့ဒါကြောင့်ကိလေသာတွေကိုလည်းနှိမ့်တယ်ကိလေသာတွေနဲ့တွဲပြီးတော့အကျိုးပေးတတ်တဲ့ကံကိုလည်းနှိမ့်တယ်အဘိဓင်္ဂါရကိုလည်းနှိမ့်တယ်ဘုံတော်ထိန်လျံကျွန့်တိတ်ပန်းကအစွမ်းနှိမ့်နေပေသင်မှာလုကင်းထွ
ตัวมันไหนก็มีตัวมันอ่อนกว่ามีเทวบุตรธรรมอ่อนมีกิเลสธรรมอ่อนมีอภิเทศขาระโซเรกันฤโกแลอ่อนมีไกลบ้าจังนี่ดุขันธ์มาดีขันธ์กูจีชื่อฤตะล้วยทุกข์ก็ก็ไม่เปล่าเนี่ยหรอกเป้มาตะคู่ปิตะคู่เป้มาโอนาเตยสุดาดีขันธ์กูบ่มาเป้มาปิเยหิเวเปยอก็ทุกข์ตัมเปยอก็ทุกข์ดีขันธ์กูบ่เป้มา ปิเยหิเวเปยอก็ทุกข์ดีขันธ์กูบ่เป้มายัมเปยสังนะละปฏิตัมปิทุกขังโลจินนามะยะโลสิทธิ์ซินเยนี่แต่อุสาดิดีขันธ์กูบ่เป้มาอาขันธ์มันเตะไหนเสร็จป่ะล่ะไหนเสร็จแต่ดีขันธ์มันไหนเสร็จโนบุตตะเมียสอแล้วเว้ยดีขันธ์กูรอจียะนี่ได้ล่ะเว้ยดีขันธ์กูรอจียะนี่ลงหมดရှင်เทวดาเยเจ้าเล่งชะลุตุยจีรออุยะเดคาโรนายะเดวันโนลายะเดเป็ดเนี่ยลงไม่ดุดันไหนมะล่ะอ้อมมะล่ะ ขันธ์มันอ่องปี้บล่ะรู้สรแล้วดิขันธ์กูเนี่ยผิดชิ้นเนี่ยอาจารย์ก็ตนหลောบะขันธ์กูหลุจิ้นลุผิดยาละเล็กสิขันธ์กูก็တော့ตนหลောบะอาจารย์กันพี่တော့ผิดปี้บิเลยเด้นอกตัดတော့ดิขันธ์กูนี่ไม่ผิดหยังไม่ปี้บินอกตัดพุทธเนี่ยสรดิขันธ์กูไม่ผิดหยังตนหลောบะกูอาจารย์เนี่ยตนหลောบะเปลไล่ตาเนี่ยเว้ยขันธ์มันดิฮะอกုံลงนอกตัดไม่ผิดတော့บาวูเด้เล็กสิก็တော့หล่นปี้ตากูขันธ์มาป้อนอกตัดတော့ขันธ์มันไม่ผิดတော့กู လက်ရှိခန္ဓာကိုယ်ရှိနေတော့လက်ရှိအသေးမစ္စုမံကတော့ခံရအောင်ပါပဲ။ဟိုးနောက်ကြတော့ခန္ဓာမန္တေကမရှိတော့မစ္စုမံနဲ့မသေးတော့ဘူးနောက်ကြတော့။အဲ့ဒီတော့ကိုခန္ဓာမန္ဖြစ်ခြင်းရဲ့အကြောင်းမစ္စုမံဖြစ်ခြင်းရဲ့အကြောင်းဖြစ်တဲ့သမှုရိယတဏှာလောဘကိုပယ်သောအခြင်းပဲအဲ့ဒီမန္တပါလဲအောင်ပြီးဖြစ်ပါပြီ။ဒါကြောင့်ဗုဒ္ဓမြတ်စွာဘုရားဒီဖျားဖြစ်တော်မူမဲ့ဗောဓိပင်ဗောဓိ